တက္ကသိုလ်ဝင်စာမေးပွဲအမှတ်စင်းတွေကိုမြန်မာနိုင်ငံစာစစ်ဦးစီးဌာနကအဖွဲ့ခွဲပြီးမြို့နယ်အလိုက်ထုတ်ပေးနေတယ်လို့မြန်မာနိုင်ငံစာစစ်ဦးစီးဌာနကပြောပါတယ်။တဦးချင်းကိုအဓိကဦးစားပေးထုတ်ပေးနေပြီးအုပ်စုလိုက်ထုတ်မဲ့သူတွေကိုရက်ချင်းပေးပြီးတော့တချို့ကခုံနံပါတ်မှာကုတ်ကနန်းတွေမှာယွင်ပြီးခုံနံပါတ်ရေးတဲ့အခါမတဲခွဲတဲ့အတွက်ကြံ့ကြာမှုအမှားအယွင်းရှိတယ်လို့မြန်မာနိုင်ငံစာစစ်ဦးစီးဌာနဒုတိယညွှန်ကြားရေးမှူးဒေါက်တာမြတ်စိုးအောင်ကပြောပါတယ်။တန်းစီစနစ်နဲ့တသက်ရရလုတ်သွားမယ်ဆိုရင်မြန်ဆန်မှုရှိမှာဖြစ်ပြီးကြားပြတ်တိုးဝင်နေတာတွေရှိတဲ့အတွက်လည်းကြံ့ကြာမှုတွေရှိတယ်လို့ဆိုပါတယ်။အရင်ကအမှတ်စရင်တစ်ခါထုတ်ရင်တစ်ပတ်လောက်အချိန်ပေးရပြီးအခုခါမှာတော့ကွန်ပျူတာစနစ်နဲ့ထုတ်ပေးတဲ့အတွက်မြန်ဆန်မှုရှိတယ်လို့ဆိုပါတယ်။အခုနှစ်မှာတက္ကသိုလ်ဝန်ထမ်းစာမေးပွဲကို6သိန်းဝန်းကျင်လောက်ဝင်ရောက်ဖြေဆိုခဲ့ပြီး 2,600 လောက်အောင်မြင်ခဲ့ပါတယ်။မြန်မာနိုင်ငံစာစစ်ဦးစီးဌာနအနေနဲ့တိုင်းနယ်ပြည်နယ်အလိုက်အဖွဲ့တွေခွဲပြီးတက္ကသိုလ်ဝန်ထမ်းစာမေးပွဲအမှတ်စင်းတွေကိုလှည့်လည်ထုတ်ပေးနေပါတယ်ရှင်။